င်္ဂလာပါဒီဗီဒီယိုလေးမှာတော့အားလုံးကိုတောက်ထည့်ဖို့အတွက်ပေါ့နော်ရှေ့ဆန်းမှာစင်နမတာနီဂျပန်စင်နမတာရဲ့အခြေခံဖြစ်တဲ့ဘေးတောက်ထည့်နီးပေါ့နော်အခွားကြီးတောက်လို့လည်းခေါ်တယ်ဆီယာမတောက်လို့လည်းခေါ်တယ်ယဉ်ကျတဲ့သူတွေယဉ်ကျေးတဲ့သူတွေအတွက်ဒါမဖြစ်မနေထည့်တဲ့ပြီးတော့ကျွန်တော်တို့ဒီတောက်ကိုထည့်နီးကိုတိသွားပြီဆိုရင်ဒီတောက်မထည့်ရင်ရောဘလို့တွေကောင်းမလဲ free style ရောဘလို့ပွားကြီးလို့ရလဲဆိုတာလေးသင်ပေးမယ်အရန်အရေးကြီးတယ်ပညာအများကြီးရမယ်တေချာလေးလိုက်ကြည့်ပါလားကဲတပည့်တော်ကိုဆရာအရင်ဆုံးပြောချင်တာကဒီကောင်မှာရှေ့ချမ်းတဲ့နောက်ချမ်းလေဟာခါမင်းညီမနေဘူးလားညီနေပါတယ်လူတယောက်ရဲ့ကိုယ်တုံးမှာအယုတ်သေးလေးဆက်ခဏပြီလူတယောက်ရဲ့ကိုယ်တုံးမှာဒီဘလို့ဝဲဖြစ်နေပလိစေရှေ့ချမ်းတဲ့နောက်ချမ်းမှာဒီရင်မြင်းကညီတယ်အားလုံးပြောရင်မြင်းကညီတယ်ရှေ့တဲ့နောက်နဲ့ရင်ကညီတယ်ဘလို့မြင်မလဲဆိုဘရာစီယာဝတ်တယ်ဘောလီဝတ်တယ်ဆိုရင်ရင်ကြီးကအပေါ်မှာဘောလီဂျိုးရအောက်ရောက်နေလို့ရမလားမရပါဘူးရှေ့နောက်တပင်းညီတယ်ထိနေတဲ့ဘောတရားပဲရင်ဆိုတာပတ်လဲလို့ခေါ်တယ်โอเคเนาะဒီနေရာလေးမှာတပည့်တော်ဒီခါးကိစ္စလေးမှာဆရာတို့ကဒီတိုင်းဆိုရင်ဒါပုံမှန်အညီပဲဒါပေမဲ့ဆရာတို့ရဲ့မိန်းကလေးတယောက်ကခန္ဓာကိုယ်မှာရှည်ချမ်းမှာအားလုံးလိုက်ပြောဘာရှိသလဲရင်ရှိတယ်ရှည်ချမ်းမှာရင်ရှိတယ်ရင်ရှိတဲ့အတွက်ကြောင့်မို့လို့ဒီရင်မှာဒီမှာကြည့်ရအောင်ဒီပက်တန်ကဒါ flat ဖြစ်မနေဘူးလားပြက်ပြားကြီးဖြစ်မနေဘူးလားပြက်ပြားကြီးဖြစ်နေရဆိုလို့ရှိရင်ဆရာတို့ကဝတ်လို့ရှိရင်လှပါမလားမလှပါဘူးမလှတော့ဒါဆိုရင်ဆရာတို့ကကြွားတော့အောင်ကြွားတော့အောင်လောက်ရမှာမဟုတ်ဘူးလားဒါဆိုရင်ကြွားသွားအောင်ကြွသွားအောင်လုပ်သွားမယ်ဆိုလို့ရှိရင်ဆရာတို့ကဒီလိုရှေ့ချမ်းလေးမှာဒီလိုတောင်လေးထိုးလိုက်လို့ရှိရင်ကြွားမသွားဘူးလားကြွမသွားဘူးလားသွားပါပဲမြင်လားဒီမှာရင်ပွားစာလေးထွက်သွားပြီโอเคလားဒီလိုဆိုရင် flat ဖြစ်တယ်ထောက်ထည့်လိုက်ရင်ကြွသွားတယ်နားလည်ပြီဒါဆိုရင်ဆရာတို့ကအခြေခံဂျပန်စင်နမတာနီးစနစ်ရဲ့ basic ထောက်ဖြစ်တယ်ဘေးထောက်ဆရာပြောတဲ့ကျောင်းဆရာမထောက်အဖွားကြီးထောက်ပေါ့နော်အဲ့ဒီလိုထောက်ကလေးတွေထည့်ဖို့အတွက်ဒီဘေးကရှင်းနေတော့နေရအခုဘာဖြစ်နေသလဲညီနေညီနေတဲ့အတွက်ကြောင့်မို့လို့ဆရာတို့ကတောက်သွားထည့်လိုက်ရင်ရှေ့ချမ်းကြီးကဘာဖြစ်သွားမလဲတူသွားတူသွားမယ်ဒါဆိုရင်ဆရာတို့ကရှေ့ချမ်းမှာတောက်ထည့်ခြင်းနဲ့ဆိုရင်ရှေ့ခါလေးကိုဘာလုပ်ပေးလိုက်မလဲရှေ့ခါလေးပါဗျာအားလုံးပြောပါဖြစ်လိုက်ရမယ်ရှေခါလေးကိုပို့ပြီးတော့ဆပေးလိုက်ရမယ်အောက်ကိုစိုက်ပေးလိုက်ရမယ်ရှေပေးလိုက်ရမယ်နားလေသွားပြီဒါဆိုရင်မီဒီယံစိုက်မှာတော့တပည့်တို့ကိုဆရာတင်ပေးခဲ့ပြီးသားဖြစ်တယ်ကြည့်လိုက်ရအောင်ဒါဒီမူလခါမင်းဟုတ်တယ်ဟုတ်ဒီမာဒီရှေ့ကိုဘာချလိုက်လဲခါကိုစိုက်လိုက်တယ်ရှေ့လိုက်တယ်ချလိုက်တယ်ဘာထဲခြင်းလို့ဘာထဲခြင်းလို့ဘယ်ချမ်းမှာရှေ့ချမ်းမှာရှေ့ချမ်းမှာဘာရှိလို့ရင်ရှိလို့တောက်ထဲမှာဘာကြွားမယ်ရင်ကြွားမယ်သဘောပေါက်သွားပြီနားလေသလားကဲဒါဆိုရင်ဆရာတို့ကမီဒီယံစိုက်နဲ့အခုသွားမှာဒီ ML စိုက်နဲ့ရင်တန်ဘိုးချင်းတူသလားမတူပါဘူးမီဒီယံစိုက်မှာတော့ဆရာတို့ရင်တန်ဘိုးလေးရပါလား80တစ်စိုက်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 ကြီးသွားရင်ရင်တန်ဘိုးဘလောက်ပေါင်းမယ်လို့ဆရာသင်ပေးထားတယ်60ပါမယ်โอเคဒါဆိုရင်မီဒီယံစိုက်တဲ့နောက်တစ်စိုက်ကြီးတဲ့စိုက်လေး ML စိုက်ကြတော့ဘလောက်ဖြစ်သွားပြီ80ဒီနေရာမှာလဲရင်တန်ဘိုးကကြီးသွားရင်ဒေါက်တန်ဘိုးကလည်းဘာဖြစ်သွားမှာလဲကြီးသွားမယ်သဘောပေါက်ပြီလားနားလေလားโอเคဒါဆိုလို့ရှိရင် median site တုံးကထဲ့တဲ့ဒေါက်တန်ဘိုးလို့ဆရာတို့ကသွားထဲ့လို့ရမလားမရပါဘူးโอเคဒါလေးကိုသင်ပေးကျင်တာရမယ်เนาะဒါဆိုလို့ရှိရင်ဆရာတို့ကဒါသဘောတရားလေးကိုအရင်ရှင်းပြတာ median site မှာထဲ့သလိုတုံးကဆိုလို့ရှိရင်ရှေ့လေဘင်းကိုတဝက်ဝက်ပြီးတော့အဲ့တန်ဘိုးကိုထောက်ထည့်လိုက်တာမဟုတ်ဘူးလားမှန်ပါတယ်အခုကြတော့အဲ့ဒီရှေ့လေဘင်းကိုတဝက်ဝက်ထားတဲ့တန်ဘိုးကို point site ပေါင်းမယ်ဘယ်လောက်ပေါင်းမလဲ point site ပေါင်းမယ်ဘာလို့ပေါင်းတာလဲရှင်ကပူကြီးနေလို့ထောက်ကိုပူကြီးပေးတဲ့သဘောပေါက်သွားပြီလားနားလည်သွားပြီနော်โอเคဒါဆိုလို့ရှင်အရန်လွယ်သွားပြီကဲစားလိုက်ရအောင်တပည့်တို့ရေဒါဆိုရင်ဆရာတို့ကဒီမှာဘယ်လောက်လဲ 3.5 ကိုဆရာတို့ကတင်ကေတာအားဖြင့်ဘယ်လိုလေးရေးထားတာနှစ်ချောင်းတင်ကေတာတန်ဖိုးလေးကိုဒီနေရာမှာဆရာတို့ဒီဘာလုပ်လိုက်ကြမလဲ 1.5 ဖလန်0.5 နားလည်မလားလောက်တက်မလားရမယ်နော်ဒါဆိုရင်ဒီမှာတပည့်တို့ရေတန်ဖိုးလေးကိုဆရာတို့ချရေးလို့ရတယ်ဒီတန်ဖိုးကဘယ်လောက်ရှိလဲဘင်းကိုတဝက်ဝက်ထားတာ 0.5 ဒီများချင်းဘယ်လောက်လဲဒါကထောက်တန်ဖိုးမဟုတ်ဘူးလားဟုတ်ပါတယ်သဘောပေါက်သွားပြီနော်ဒါဆိုရင်တပည့်တို့လေလက်မတွေစင်တီတွေအများနဲ့တပည့်တို့မှာကွဲလွဲတဲ့သဘောတရားလေးတွေရှိတယ်အထားလေးတွေကိုဆရာမကြိုက်ဘူးအဲ့တော့ပုံသေးကြီးနဲ့ကြက်တာလေဆရာမကြိုက်ဘူးဥမာဒေါက်တာမို့တလမထဲလို့ငါးမှုထဲလို့သုံးမှတ်ထဲလို့ဟုတ်လားတစ်လေးစိတ်ထဲလို့ဆိုတဲ့ဟာကြီးဆရာတို့အဲ့လိုကြက်တာအောင်မကြိုက်ဘူးဆရာတို့အခုတင်ပြလိုက်တာဆိုရေတစ်စိုက်တစ်စိုက်တစ်စိုက်မတူလို့ရှိရင်ဒေါက်တာမို့တွေတူမလားမတူပါဘူးလေငါ့ဘောက်တာတွေတူသလားမတူပါဘူးဒါဆိုဒေါက်တာမို့ကြီးကကြက်ဆရာလိုလားမလိုပါဘူးဥမာနဲ့သူထွက်လာမှာမဟုတ်ဘူးလားဟုတ်ပါတယ်အဲ့ဒါရမလားသဘောပေါက်သွားပြီကဲဒါဆိုလို့ရှိရင်ဆရာတို့ဒီခါးလေးကိုဘယ်လောက်စိုက်လိုက်မလဲ4အားလုံးလိုက်ပြောဘယ်လောက်ဆိုင်လိုက်မလဲ4ရှင်းလေမျောလေးရင်ဆွဲလိုက်ပါခင်ဗျာပြီးရင်4
ရမလားဟုတ်သဘောပေါက်သွားပြီနားလည်သွားပြီเนาะကဲဒါဆိုလို့ရှိရင်ဆရာတို့ကဒီမှာ BP ဆိုတဲ့ရင်ထိတ်အမှတ်ကိုပြီးရင်ရှာမယ်ရှာပြီးရင်အဲ့အမှတ်နဲ့ဒါနဲ့လာပြီးတော့ဆက်မယ်သဘောပေါက်လားဟုတ်ကဲဒါဆိုရင်เนาะကျွန်တော်တို့ဂျပန်စီနီယာနေစနစ်ကတောက်ထဲ့တဲ့ရှေ့ချမ်းပေါ့နော်အခြေခံဘေးတောက်လို့လည်းခေါ်တယ်အခွားကြီးတောက်လို့လည်းခေါ်တယ်ကျောင်းဆရာမတောက်လို့လည်းခေါ်တယ်ဗမာအင်းကြီးခတ်တူတွေမှာထဲ့တဲ့တောက်လို့လည်းခေါ်ပါတယ်ဒါလေးနဲ့ပတ်သက်ပြီးတော့အသေးစိတ်ရသွားလိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ကတော့ Yadu Fashion Design School ရဲ့ founder ကျောင်းဆရာဆရာ Yadu ပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီဗီဒီယိုလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့ပြောလိုက်ပါတယ်ကျွန်တော်အပြင်ကတပည့်သားသမီးတွေကိုစတင်ပေးနေတဲ့ online ကလူတွေကိုဒါတတိယတော့ညှော်ဝေပေးတာဖြစ်ပါတယ်အဲ့တော့ရန်ကုန်မန္တလေးအပြင်သင်တန်းတွေကိုအခြေခံဘာသာစုံအစ်စ်မြင့် designer 02 hero တန်းခွဲအစ်စ်တွေကိုအခုပဲအပ်ပြီးတော့တက်နံလို့တက်ရောက်လို့ရပြီဆိုတဲ့အကြောင်းလည်းတင်ကောင်းပါကြပါတယ် online class တွေကိုလည်းအခု17လပိုင်းထဲမှာ5000ချက်နဲ့နှစ်ဘာသာတက်လို့ရတယ်နှစ်ဘာသာအရင်တစ်ဘာသာလည်း free ပေးမယ်အစီအစဉ်တွေလည်းအများကြီးရှိပါတယ် package တွေလည်းအများကြီးပေးထားပါတယ် online ကနေဘာသာစုံတက်တဲ့သူတွေကိုလည်းပုံမှန်သင်တန်းကြီး30တော့ကြာမှာ4သိန်းခွဲနဲ့18ဘာသာတက်လို့ရပြီတော့တလာပိုင်းမှာဆိုလို့ရှိရင် online class ကနေကျွန်တော်တို့ဖွင့်သမျှဘာသာစုံတက်တဲ့သူတွေအကုန်လုံးကိုသင်တန်းစဉ်လက်မှတ်အပြင်မှာဂုဏ်ယူစွာနဲ့ချိန်မြေပေးမှာဖြစ်ပါတယ်ပြပသူတွေလိုချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့Telegram သို့မဟုတ် Viber email နဲ့ပို့ပေးဦးမယ်ဆိုတဲ့အကြောင်းကိုလည်းတင်ကောင်းပါချင်ပါတယ်ရန်ကုန်မန္တလေးရောကျွန်တော်တို့သင်တန်းတွေတက်ရောက်ရပါပြီသင်ထောက်ပစ္စည်းတွေ ready made ကတ်တွေပိတ်စတွေဒီဇိုင်နာတုံးပစ္စည်းစက်ချုပ်ပစ္စည်းတွေအားလုံးကိုလည်းတနင်္လာနေ့မှာမှာယူရရှိနိုင်ပါတယ်ပြည်ပြပအားလုံးအိမ်ရောက်ပို့ပေးရဲဆိုတဲ့အကြောင်းကိုလည်းသိစေချင်ပါတယ်လာစဉ်တလားသသိန်းငွေစုစနစ်နဲ့လည်းသင်တန်းတက်လို့ရတယ်ဆိုတဲ့အကြောင်းကိုလည်းသိစေချင်ပါတယ်ခင်ဗျာအားလုံးကျေးဇူးများတင်ပါတယ်နောက်တစ်ဗီဒီယိုမှာဆက်တွေ့ချင်ပါတယ်ခင်ဗျာ